တောလေယာချံအခန်းကြီမောဘလွင်ပြင်ယော်ဒန်မြစ်နားယေရီခေါမြို့တစ်ဖက်၌ဒါဝိဒ်ဖျားသည်မောရှေကိုခေါ်တော်မူ၍သင်သည်ဣသရေလအမျိုးသားတို့အားဆင့်ဆိုရမည်မှာသူတို့သည်အမွေခံသောမြေ၌လေဝိသားတို့နေစီရဖို့မြို့တို့ကို၎င်းမြို့ပတ်လည်နေတို့ကို၎င်းပေးရကြမည်ထိုမြို့တို့သည်လေဝိသားနေစီရဖို့ဖြစ်၍မြို့ပတ်လည်နေတို့၌တူးနွားအဆရှိသောတရိษံများနှင့်ဥစ္စာများကိုထားရမည်လေဝိသားတို့အားပေးသောမြို့နယ်တို့ကိုမြို့ပြင်ပတ်လည်၌အတောင်တထောင်ကျေစီရမည်မြို့ပြင်အရှိအနောက်တောင်မြောက်အရက်လေးမျက်နှာ၌နှထောင်စီတိုင်းထွာ၍ထိုးမြေအလဲချက်၌မြို့တည်ရမည်ဤ၍ကမြို့နယ်အတိုင်းအရှိဖြစ်ရသည်လေဝိသားတို့အားပေးသောမြို့တို့တွင်လူကိုတတ်သောသူသည်ပြေး၍မိခိုယာမြို့၆မြို့တို့ကိုရွေးထားရမည်ထိုမြို့မှတပါးအခြားသောမြို့42မြို့တို့ကိုပေးရမည်ထိုတို့လေဝိသားတို့အားပေးရသောမြို့ပုံကနေနှင့်တကွ48မြို့ဖြစ်သည်ထိုမြို့တို့ကိုဣဒေလအမျိုးသားပိုင်သောမြေတဲကနှုတ်ရမည်များသောမြေကိုရသောသူသည်များသောမြို့နည်းသောမြေကိုရသောသူသည်နည်းသောမြို့တို့ကိုပေးရမည်လူအသီးသီးတို့သည်အမွေခံရသည့်အတိုင်းမိမိတို့မြို့များတဲကနှုတ်၍လေဝိသားတို့အားပေးရမည်တပန်မောရှေအားသာရဖျားကတင်ဒီဣဒေလအမျိုးသားတို့အားဆင့်ဆိုရမည်မှာတင်တို့သည်ယော်ဒန်မြစ်ကိုကူး၍ခါနန်ပြည်သို့ရောက်ကြသောအခါလူအသက်ကိုအမတ်တမဲ့တတ်မိသောသူပြေး၍မိခိုယာမျိုးတို့ကိုရွေးထားရမည်ထိုမျိုးတို့ကလူအသက်ကိုတတ်သောသူသည်ပရိသတ်ရှေ့သို့ရောက်၍တရားစီရင်ခြင်းကိုမခံမီတိုင်အောင်တိဇံတိဇေတော်သူ၏လက်မှလွတ်၍မိခိုယာမြို့ဖြစ်ရသည်လေဝိသားတို့အားပေးသောမြို့တို့တွင်ယော်ဒန်မြစ်အရှိဘက်၌မိခိုယာမြို့သုံးမြို့ခါနန်ပြည်၌မိခိုယာမြို့သုံးမြို့ပေါင်း6မြို့တို့ကိုရွေးထားရမည်ထိုမြို့6မြို့တို့ကလူအသက်ကိုအမတ်တမဲ့တတ်မိသောဣဒေလအမျိုးသားတင်တို့တွင်တဲခိုသောတပန်အမျိုးသားတို့သည်ပြေး၍မိခိုယာမြို့ဖြစ်သည်တို့ရတွင်လူအသက်ကိုသေးစေခြင်းဟံတန်လက်နှင့်ညိုက်စဉ်လူတက်ဖြစ်၏လူတက်သည်အသေးသက်ခြင်းကိုအမှန်ခံရမည်လူအသက်ကိုသေးစေခြင်းဟံကြောက်ခဲနှင့်ပြည့်လင်လူတက်ဖြစ်၏အသေးသက်ခြင်းကိုအမှန်ခံရမည်လူအသက်ကိုသေးစေခြင်းဟံတက်သားလက်နှင့်ညိုက်လင်လူတက်ဖြစ်၏အသေးသက်ခြင်းကိုအမှန်ခံရမည်သေစာသေစီသောသူသည်လူတက်ကိုတွေ့သောအခါကိုယ်တိုင်တတ်ရမည်သူတစ်ပါးကိုအညှိုးထား၍တွန်းချတော်၎င်းတေစီချင်းဟံချောင်းမြောင်း၍တစုံတစ်ခုနှင့်ပြစ်တော်၎င်းတေစီချင်းဟံမုံသောစိတ်ရှိ၍လက်နှင့်ရိုက်တော်၎င်းထိုတို့ပြုတော်သူသည်လူတက်ဖြစ်သောကြောင့်အသေးတက်ချင်းကိုအမှန်ခံရမည်တေစံတေစီတော်သူသည်တွေ့သောအခါတတ်ရမည်သို့မဟုတ်မုံသောစိတ်မရှိဘဲအမှတ်တမဲ့တွန်းချတော်၎င်းမချောင်းမြောင်းပဲစုံတစ်ခုနှင့်ပြည့်မိတော်၎င်းသူဤရန်သူမဟုတ်မုံသောစိတ်မရှိသူကိုမမြင်ပဲလျက်တေအောင်ကြောက်ခဲနှင့်ပြည့်မိတော်၎င်းယခုစီရင်ထုံးဖွဲ့သည့်အတိုင်းပရိတ္တတို့သည်တတ်တော်သူနှင့်တေစားတေစီတော်သူတို့ဆက်ကြား၌တရားစီရင်၍တတ်တော်သူကိုတေစားတေစီတော်သူ၏လက်မှနှုတ်သည်ဖြင့်အထက်ကပြေး၍မိခိုသောမြို့သို့ပြန်ပို့ရမည်ဓမ္မစီလောင်းခြင်းကိုခံရသောယေပရဟိမင်းမသေးမီတိုင်အောင်ထိုမြို့၌နေရမည်လူအသက်ကိုတတ်မိသောသူသည်ပြေး၍မိခိုသောမြို့နယ်ပြင်သို့ထွက်တော်တေစားတေစီသောသူသည်မြို့နယ်ပြင်မှထိုသူကိုတွေ့၍တတ်လျင်လူအသက်ကိုတတ်သောအပြစ်မရှိအကြောင်းမူကားထိုသူသည်ယေပရဟိမင်းမသေးမီတိုင်အောင်မိခိုသောမြို့ထဲမှနေရမည်ယေပရဟိမင်းတေသောနောက်မှထိုသူသည်မိမိပိုင်သောမြေသို့ပြန်ရသောအခွင့်ရှိ၏။ဤ၍ကတင်တို့သည်နေလေရာရာ၌တားမြေအစဉ်ဆက်ဆောင်ရသောစီရင်ထုံးဖွဲ့ချက်ဖြစ်သည်။လူအသက်ကိုသတ်၍
လူသက်ဖြစ်သောသူမည်သည်ကတတ်သေးခံချက်ရှိသည့်အတိုင်းအသေးသက်ချင်းကိုအမှန်ခံရမည်။ထို့ရတွင်တတ်သေးတယောက်ထီးသာရှိလျင်မတတ်ရအသေးခံတတ်သောလူသက်၏အသက်ဖိုးငွေကိုမခံမယူရ။သူသည်အသေးသက်ချင်းကိုအမှန်ခံရမည်။မိခိုရာမြို့သို့ပြေးသောသူသည်ယေဘရဟိမင်းမသေးမီမိမိနေရင်အရက်သို့ပြန်၍နေမိအကြောင်းအယွေးငွေကိုမခံမယူရထို့သောတင်တို့နေသောပြည်ကိုမညှိညူးစေရလူအသွေးသည်ပြည်ကိုညှိညူးစေတတ်၏လူအသွေးကိုတွန်းသောသူ၏အသွေးအဖျင်းသာထိုညှိညူးခြင်းကိုစင်ကြယ်စေနိုင်၏ငါချင်းကို၍တင်တို့နေသောပြည်ကိုမညှိညူးစေရငါသာရဖျားသည်ဣဒရလအမျိုးသားတို့တွင်ချင်းကိုတည်ဟုမိန့်တော်မူ၏တော်လေရကျန်းအခန်းကြီး36အငယ်1မှ73ယောသန်အမျိုးဖြစ်သောမနာရှေနှင့်မာခိရတို့မှဆင်းသက်သောဂိလဤတန်အဆွေအမျိုးတကြီးတို့သည်မောရှိအစရှိသောဣတရေလအမျိုးသားအဆွေအမျိုးတကြီးတို့ထံသို့လာ၍အကျွန်ုပ်တို့သခင်သည်စည်ရည်တံချသဖြင့်ဣတရေလအမျိုးသားတို့အားခန္ဓာပြည်ကိုအမွေပေးစေခြင်းဟံ၎င်းအကျွန်ုပ်တို့အကိုဇလောဖတ်၏အမွေမြေကိုသူ၏သမီးတို့အားပေးစေခြင်းဟံ၎င်းဒါရဖျားအမိန်တော်ရှိပါ၏ထိုမိမတို့သည်မိမိအမျိုးမှတပါအချာသောဣဒရေလအမျိုးသားနှင့်ဆုံဖက်လျင်သူတို့အမွေမြေကိုကျွန်ုပ်တို့မိစဉ်ဖတ်ဆက်အမွေမှန်းနှုတ်၍သူတို့ဝင်သောအမျိုး၏အမွေထဲ၌ပါတော်သည်ဖြင့်အကျွန်ုပ်တို့အမွေမြေသည်ယော့ပါလိမ့်မည်ဣဒရေလအမျိုးသားတို့၌ယူဘီလနှင့်ရောက်သောအခါသူတို့အမွေမြေသည်သူတို့ဝင်သောအမျိုး၏အမွေ၌အမြဲတည်သည်ဖြင့်ကျွန်ုပ်တို့၏မိစဉ်ဖတ်ဆက်အမွေမှအစင်နှုတ်လျက်ရှိပါလိမ့်မည်ဟုလျှောက်ထားကြ၏ထိုအခါမောရှေသည်သာရဖျားအမိန်တော်အတိုင်းဣဒရေလအမျိုးသားတို့အားမှားထားလေသည်မှယောသန်အမျိုးသား၏စကားသည်လျှောက်ပတ်ပေ၏ဇလောဖတ်သမီးတို့၏အမှု၌သာရဖျားမိန်တော်မူသည်ကသူတို့သည်အလိုရှိသောသူနှင့်ဆုံဖက်ပါလေစေတို့အတွင်မိစဉ်ပတ်ဆက်အမျိုးသားမှတပါအချားသူနှင့်ဆုံဖက်ချင်းကိုမပြုစေနှင့်ဣဒရေလအမျိုးသားတို့၏အမွေမြေသည်တမျိုးမှတမျိုးသို့မပြောင်းရဣဒရေလအမျိုးသားအပေါင်းတို့သည်အသီးသီးမိမိတို့မိစဉ်ဖတ်ဆက်အမွေမြေ၌နေရကြမည်ဣဒရေလအမျိုးတစ်စုံတစ်မျိုး၌အမွေမြေရှိသောမိမသည်မိမိတို့မိစဉ်ဖတ်ဆက်အမျိုးသားနှင့်ဆုံဖက်ရမည်ထို့သောဣဒရေလအမျိုးသားအသီးသီးတို့သည်မိမိတို့မိစဉ်ဖတ်ဆက်အမွေမြေကိုခံစားရကြမည်အမွေမြေသည်တမျိုးမှတမျိုးသို့မပြောင်းရဣဒရေလအမျိုးသားအသီးသီးတို့သည်မိမိတို့အမွေမြေ၌နေရကြမည်ဟုမိန့်တော်မူ၏ဒါဝရဖျားသည်မောရှေအားမှားထားတော်မူသည့်အတိုင်းဇလောဖတ်၏သမီးမာလာတိယဆာဟောဂလာမိလကာနောအာတို့သည်ပြု၍ပါဂျီတာပါဒွေတာတို့နှင့်ဆုံဖက်ကြ၏ထို့သောယောသတ်တွင်မြင်သောမနာရှေသားအဆွေမျိုး၌ဆုံဖက်ခြင်းအမှုကိုပြု၍သူတို့အမွေမြေသည်သူတို့မိစဉ်ဖတ်ဆက်အမျိုး၌တည်နေ၏ဤ၍ကမောဘလွင်ပြင်ယော်ဒန်မြစ်နှံယေရိခိုမြို့တစ်ဖက်၌သာရဖျားသည်မောရှေအားဖြင့်ဣဒရေလအမျိုးသားတို့အားထားတော်မူသောစီရင်ထုံးဖွဲ့ချက်ဖြစ်သည်ရှင်မောရှိစီရင်ရေးထားသောတောလေယာကျမ်းပြီ။ ရှင်လုကာခရစ်ဝင်ခန်းကြီး9အငယ်28မထို့သောမိန့်တော်မူသည့်နောက်
ရှိရလောက်လွန်သောအခါယေရှုသည်ပေတရုယောဟန်ယာကုပ်တို့ကိုခေါ်၍ဆုတောင်းခြင်းကတောင်ပေါ်သို့တက်ကြွတော်မူ၏ဆုတောင်းတော်မူစဉ်တွင်မျက်နာတော်သည်ထူးခြားသောအဆင်းအယောင်ရှိ၍အဝတ်တော်လည်းပြောင်ပြောင်လက်လက်ဖြူ၏မောရှေနှင့်အေလိယာကြီးဟုသောလူနှစ်ယောက်တို့သည်ဘုံတရေနှင့်ထင်ရှား၍ကိုရောနှင့်အတူဆွေးနွေးလျက်ယေရုရှလင်မြို့၌ဆုတေတော်မူမည်အကြောင်းအရာကိုပြောကြ၏ပေတရုနှင့်သူ၏အဖော်တို့သည်မျက်စိလေးလံသဖြင့်တငိုက်ငိုက်ရှိကြ၏နိုးသောအခါဘုံတရေတော်ကို၎င်းကိုရောနှင့်ရက်နေသောလူနှစ်ယောက်ကို၎င်းမြင်ကြ၏ထိုသူတို့သည်အထံတော်မှတွားကြစဉ်ပေတရုကသခင်ဤအရက်၌နေဘွယ်ကောင်းပါ၏ကိုရောဘုတဲတဆောင်မောရှေဘုတဆောင်အေလိယာဘုတဆောင်တဲသုံးဆောင်ကိုအကျွန်ုပ်တို့ဆောက်လုပ်ပြရစေဟုယုံရမ်း၍လျှောက်လေ၏ထိုတို့လျှောက်ပြီးမှမိုးတိမ်သည်သူတို့ကိုလွှမ်းမိုး၍မောရှေနှင့်အေလိယာသည်တိမ်ခဲသို့ဝင်သည်ကိုတပည့်တော်တို့သည်ကြောက်ချင်းရှိကြသည်ဖြစ်၍ဤသူကားငါ၏ချစ်သားပေသည်သူ၏စကားကိုနားထောင်ကြလော့ဟုမိုးတိမ်ကအတန်တော်ဖြစ်လေ၏ထိုအတန်တော်ဖြစ်သည့်ခဏချင်းတွင်ယေရှုသည်တယောက်တည်းရှိတော်မူ၏တပည့်တော်တို့သည်မိမိတို့မြင်သောအရာကိုဟွက်ထား၍ထိုကာလ၌အဘယ်သူအားမျှမကြမ်းမပြောဘဲနေကြ၏။နေဖြန်နေ့၌တောင်ပေါ်ကဆင်းကြပြီးလျှင်များစွာသောလူအစုအဝေးသည်ကိုရော့ကိုခီးဥကြိုပြု၏။လူအစုအဝေး၌ပါသောသူတစ်ယောက်ကအရှင်ဖျားအကျွန်ုပ်၏သားကိုကြည့်ရှုတော်မူမည်အကြောင်းအကျွန်ုပ်တောင်းပန်ပါ၏။အကျွန်ုပ်၌သားတယောက်သည်ရှိပါ၏။နတ်ဖန်းစားသဖြင့်သူသည်ရုတ်ခနဲအော်ဟိ၍အမြုပ်ထွက်လျက်တောက်မှချင်းသို့ရောက်တတ်ပါ၏။ထိုသို့နာကျင်စွာနှိပ်ဆက်ပြီးမှနတ်သည်အလွန်သွားခဲ့၏။ထိုနတ်ကိုနှင်ထုတ်ပါမည်အကြောင်းတပည့်တော်တို့အားအကျွန်ုပ်တောင်းပန်တော်လဲသူတို့သည်မတတ်နိုင်ကြပါဟုအော်ဟိလျက်ရှောက်လေ၏။ယေရှုကလည်းယုံကြည်ခြင်းမရှိဖောက်ပြန်သောအမျိုးငါသည်သင်တို့နှင့်အတူအဘယ်မျှကာလပတ်လုံးနေရမည်နည်းသင်တို့ကိုအဘယ်မျှကာလပတ်လုံးတီးခံရမည်နည်းသင်ဤသားကိုငါထံသို့ယူခဲ့ဟုမိန့်တော်မူ၏သူငယ်လာစဉ်ပင်နတ်ဆိုးသည်မြေပေါ်မှလှဲ၍တောက်မှစေ၏ယေရှုသည်ညစ်ညူးသောနတ်ကိုဆုံးမ၍ထိုသူငယ်ကိုချမ်းသာစေပြီးမှအဖအားအပီးတော်မူ၏လူအပေါင်းတို့သည်ဗျာဒခင်ဤမဟာတကူတော်ကိုမြင်၍မိမောတွေ့ဝေခြင်းရှိကြ၏ထိုသို့ယေရှုပြုတော်မူသမျှကိုလူအပေါင်းတို့သည်အံ့ဩချီးမွမ်းကြစဉ်တပည့်တော်တို့အားသင်တို့သည်ငါစကားကိုနားထောင်မှတ်မိကြလောလူသားကိုလူတို့လက်သို့အနှံ့ရသောအချိန်ဤပြီဟုမိန်တော်မူ၏ထိုစကားတော်၏အ내မထင်ရှားသဖြင့်တပည့်တော်တို့သည်နားမလဲမရိပ်မိဘဲနေကြ၏အ내ကိုလည်းမမေးမလျှောက်ဝန်းကြထိုအခါအဘယ်သူသည်တာ၍ကြီးမြတ်အံ့ဤဟုတပည့်တော်တို့သည်အချင်းချင်းငင်းခုန်ကြ၏ယေရှုသည်သူတို့အကြံစီကိုသိမြင်လျင်သူငယ်တယောက်ကိုယူ၍မိမိအနား၌ထားပြီးမှအချင်းသူသည်ငါမျက်နာကိုထောက်၍ဤသူငယ်ကိုလက်ခံ၏ထိုသူသည်ငါကိုပင်လက်ခံ၏ငါကိုလက်ခံသောသူသည်လည်းငါကိုဆေလွတ်တော်မူသောသူကိုပင်လက်ခံ၏သင်တို့တွင်အငယ်ဆုံးသောသူသည်သာ၍ကြီးမြတ်သောသူဖြစ်လိမ့်မည်ဟုမိန့်တော်မူ၏ယောဟန်ကလည်းသခင်ကိုရော၏နာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သောသူတယောက်ကိုအကျွန်ုပ်တို့တွေ့ပါ၏သူသည်အကျွန်ုပ်တို့နှင့်အတူမလိုက်သောကြောင့်အကျွန်ုပ်တို့မြစ်သားကြပါ၏ဟုပြောတော်ယေရှုကထိုသူကိုမမြစ်သားကြနှင့်တင်တို့ယံသူဘက်၌မရှိသောသူသည်တင်တို့ဘက်၌ရှိသည်ဟုမိန့်တော်မူ၏ကောင်းကင်သို့ဆောင်ယူခြင်းကိုခံတော်မူသောအချိန်ရောက်သောအခါယေရုရှလင်မြို့သို့သူရှူကြွအံ့သောငှာသဘောထားတော်မူ၏ရှေ့တော်သို့
တမန်တော်တို့ကိုဆေလွတ်တော်မူသဖြင့်သူတို့သည်ကိုရောဤအဖို့ကိုပြင်ဆင်ခြင်းငှာတော်၍ရှမာရိယွာတီဝါတို့ဝင်ကြ၏ကိုရောသည်ယေရုရှလင်မြို့သို့တွမ်းအံ့သောအချင်းအရာကိုထိုယွာသားတို့သည်ထောက်၍လက်မခံကြထိုအကြောင်းကိုတပည့်တော်ယာကုပ်ယောဟန်တို့သည်မြင်လျင်သခင်အေလိယပြုသကဲ့သို့အကျွန်ုပ်တို့သည်ကောင်းကင်မှမိကြစေ၍ထိုသူတို့ကိုလောင်စေခြင်းဟံအလိုရှိတော်မူသလိုဟုလျှောက်ကြတော်ယေရှုသည်လှဲ့ကြည့်၍သင်တို့သည်ကိုယ်စိတ်သဘောကိုကိုမသိကြလူသားသည်လူတို့၏အသက်ကိုတတ်အံ့သောငါကြွလာသည်မဟုတ်ကဲတင်အံ့သောငါကြွလာသည်ဟုဆုံးမတော်မူပြီးမှအခြားသောယွာတို့ကြွတော်မူ၏ဆလံချံအခန်းကြီး40အငယ်9မှ19ဖြောင့်မတ်ခြင်းတရားကိုပရိသတ်ကြီးအလယ်မှာအကျွန်ုပ်ဟောပါပြီ။အိုးထာဝရဘုရားအကျွန်ုပ်ဒီကိုနှုတ်ကိုပိတ်၍မနေချောင်းကိုကိုတော်တည်တော်မူ၏။ဖြောင့်မတ်စွာစီရင်တော်မူခြင်းတရားကိုအကျွန်ုပ်ဒီကိုယ်နှလုံးထဲမှာဝှဲ့၍မထားပါတစ္ဆာဆောင်တော်မူခြင်းတရားနှင့်ကယ်တင်တော်မူခြင်းတရားကိုဟောပြောပါပြီဂိဥနာတော်နှင့်တစ္ဆာတော်ကိုပရိသတ်ကြီးအလယ်မှာမထိန်မဝက်ပါအိုးထာဝရဘုရားအကျွန်ုပ်၌တနာဆုံမှတ်တော်မူခြင်းစိတ်ကိုမချုပ်တီးပါနှင့်ဂိဥနာတော်နှင့်တစ္ဆာတော်သည်အကျွန်ုပ်ကိုအစဉ်ဆောင်မပါစေသောအကြောင်းမူကားအတိုင်းမတိများစွာသောဘေးဥပါတို့သည်အကျွန်ုပ်ကိုဝိုင်းကြပါပြီအကျွန်ုပ်မျော်၍မကြည့်နိုင်အောင်ခံရသောအပြစ်တို့သည်အကျွန်ုပ်ကိုမှီကြပါပြီအကျွန်ုပ်စပင်ထက်များပြားသည်ဖြစ်၍အကျွန်ုပ်နှလုံးသည်အာရော့ပါပြီအိုးထာဝရဘုရားအကျွန်ုပ်ကိုနှုတ်ယွင်ခြင်းဟံအလိုရှိတော်မူပါအိုးထာဝရဘုရားအကျွန်ုပ်ကိုမဆခြင်းဟံအလင်းအမြန်ပြုတော်မူပါအကျွန်ုပ်အသက်ကိုတတ်ခြင်းကရှာကြံသောသူအပေါင်းတို့သည်အရှက်ခွဲ၍မျက်နှာပြက်ကျပါစေသောအကျွန်ုပ်၌အန္တရာယ်ပြုခြင်းသောသူတို့သည်လှန်ခြင်းကိုခံရ၍ရှက်ကြောက်ခြင်းသို့ရောက်ကြပါစေသောအကျွန်ုပ်ကိုအေဟေအေဟေဟုဆိုသောသူတို့သည်အရှက်ခွဲခြင်းအပြင်မှိုင်တွေကြပါစေသောကိုရော့ကိုရှာသောသူအပေါင်းတို့သည်ကိုရော့၌ဝမ်းမြောက်ရွှင်လန်းကြပါစေသောကယ်တင်တော်မူခြင်းယေရှုကိုနှစ်သက်တော်သူတို့သည်ဒါဝရဖျားဘုံကြီးစေတည်းဟုအစင်မပြပြောဆိုကြပါစေသောအကျွန်ုပ်မူကားဆင်းရဲငတ်မွတ်တော်လေဒါဝရဖျားသည်ကျွန်ုပ်ကိုအောင်းမေ့တော်မူ၏ကိုတော်သည်ကျွန်ုပ်ကိုမဆတော်သူကယ်တင်တော်သူဖြစ်တော်မူ၏ကျွန်ုပ်၏ဖျားသခင်ဆိုင်းလင့်တော်မူပါနှင့်